ရင်းနေရတော့ကြားပြည်နယ်လိုက်ကောမြို့မြို့လယ်နေရာလေးဖြစ်ပါတယ်။နှစ်ထပ်စီးနားမှာရှိတဲ့ဟိုပါဘောနော်မြို့လယ်တကားကြီးဘောနော်အဲ့တကားကြီးရာရေတော်ရှင်နေပါလိ။အဲ့တကားကြီးရဲ့အနောက်ဘက်မှာဒီကားကတော့နှစ်ထပ်စီးဘောနော်အဲ့နှစ်ထပ်စီးဆိုရင်မိလောင်ထားတဲ့နေဝင်းကြီးရေတွေကလည်းမနီရတက်စားလို့ရှိရင်ဒီနေ့တော်တော်ကြီးနေပါလိ။ဒီနေ့နှစ်ဆင်းနေနေဘောနော်အခုရှိရှိနေတာကတိုက်ပြီးတော့ပေါင်းနေမှာလေးကဖြစ်နေတာ။မနီရတက်စားလို့ရှိရင်ရေတွေကတကားကိုပတ်ဖို့အတော်ကြီးကြောင်းနေပြီးတော့တတော်ကိုရေကြီးနေရှင်ဖြစ်နေပါလိရှင်။နောက်ကလာဆိုရှင်ပါတော့ဒီလိုပဲဘိုးရတဲ့အရင်ကဒီရတဲ့အင်းကြီးရဲ့ဒီသာမျိုးလေတော့တော့မျိုးလေတော့ဆိုတာတော့တော့ဟုတ်ပါသေးတယ်ပုံမြင်ပါတော့နော်ကရင်နီပြည်မျိုးတော်လွိုင်ကော်မျိုးနယ်၌မျိုးလေခေါင်အထိရေးကြီးနေပြီးအကူအညီများလိုအပ်နေကြောင်းယနေ့စက်တင်ဘာ22ရက်တွင်ကယ်ဆယ်ရေးပြုလုပ်နေသူများနှင့်ဒေသခံများထံကသိရသည့်2012လောက်ကတော့ရေတကြိမ်ကြီးပူးပေမဲ့လက်ရှိလောက်အခြေအနေမဆိုးဘူး။ဒီနေ့ပဲနှစ်ထပ်ဈေးတရားကြမ်းခင်းပေါ်ကိုဒူးလောက်ရောက်နေတဲ့2012ရေကြီးတုန်းကအဲ့ဒီတရားတွေကအလွတ်ကြီးတွေဟုလွိုင်ကော်ဒေသခံတဦးကပြောသည်မိုးရွာသွန်းမှုများပြီးတောင်ကျရေစီးဆင်းမှုများခြင်းရှမ်းပြည်တောင်ပိုင်းရေကြီးမှုကြောင့်အင်းလေးကန်တွင်စီးဝင်သည့်ရေများမှာရင်ဤတခုတည်းသောရေထွက်ပေါက်ဖြစ်သည့်မိုးပြဲစီထိုးမှတဆင့်ဘီလူးချောင်းအတွင်းသို့ပြန်လည်စီးဝင်ခြင်းကြောင့်ဘီလူးချောင်းဖြတ်တန်းစီးဆင်းရာလွိုင်ကော်မြို့နယ်တွင်မြို့လေခေါင်အထိရေကြီးရေရှမ်းမှုများဖြစ်ပေါ်ပြီးရေဘေးသင့်ပြည်သူများအတွက်ယာယီကယ်ဆယ်ရေးစခန်း၄ခုဖွင့်လှစ်ထားကြောင်းသိရသည်ပြီးခဲ့သည့်စက်တင်ဘာလ14ရက်နေ့မှစ၍ဘီလူးချောင်းရေတိတိတသာတိုးလာကလွိုင်ကော်မြို့နယ်တွင်ရေစုံဝင်လာပြီးမင်းစုနန့်ကိုဈေးပိုင်းရှမ်းပိုင်းစသည်တို့အပါအဝင်မြို့ပေါ်ရပ်ကွက်များသာမကအနီးအနားရှိကျေးရွာများတွင်ရေဝင်နေကြောင်းသိရသည်လက်ရှိတွင်ထောင်ချီသောရေဘေးသင့်ပြည်သူများအတွက်ကယ်ဆယ်ရေးစခန်း၄ခုဖွင့်လှစ်ထားရှိပြီးငွေကြေးတက်နိုင်သူများသည်ရေလွတ်သည့်အမြင့်ပိုင်းရပ်ကွက်များတွင်ငှားနေကြခြင်းမိတ်ဆွေအိမ်များတွင်နေထိုင်ကြခြင်းများရှိကြောင်းသိရသည်ရေတော်တော်တက်တဲ့ရှင်အများဆုံးမြုပ်တာတော့မင်းစုနန့်ကိုအများဆုံးပေါ့အခုထိတက်နေလုံမဲ့ရှင်အခုဆိုမြို့လေခေါင်နာကိုမိပွိုက်နာကိုတောင်ကြော်လာပြီးအခုတော်တော်များများကတော့ရေဘေးကယ်ဆယ်ရေးစခန်းတွေမှာနေနေကြရတာပေါ့ဘယ်ကနေစတက်တာလဲဆိုတော့ရှမ်းပြည်ဘက်ကနေမိုးရေကြီးလို့ရေကာရာကနေတဆင်ဝင်တာပေါ့မထိန်နိုင်တော့ဘလူးချောင်းဘက်ကိုလွတ်တာလေးအကုန်လုံးမိုးရေကြီးပြီးတောင်ကျရေတွေကလည်းချောင်းထဲပဲစီးတာလေးဟုလွိုင်ကော်ဒေတာခန့်အမျိုးသမီးတဦးကပြောသည်ရေဘေးသင့်ပြည်သူများအတွက်ပရာဟိတအဖွဲ့များနှင့်အလူရှင်များမှစူပေါင်းအကူအညီပေးနေပြီးအသုံးဆောင်ဆေးဝါးအကူအညီများလိုအပ်နေစေဖြစ်ကြောင်းလွိုင်ကော်ဒေတာခန့်ကဆက်ပြောသည်ထို့အပြင်လွိုင်ကော်၌ဖုန်းလိုင်းအင်တာနက်လိုင်းဆွဲအားများရော့ကျနေသည့်အတွက်ဆက်သွယ်ရေးခက်ခဲနေကြောင်းလည်းသိရသည်လွိုင်ကော်တွင်ရေဆက်တက်နိုင်ခြေရှိနေကြောင်းလည်းဒေတာခန့်များကပြောသည်အင်းလေးကန်တော်ရေကြီးနေတာဆိုတော့အင်းလေးကန်ကရေကဖဲခုံအင်းကိုဝင်တဲ့ဖဲခုံအင်းကတဆင်မိုးပြဲဆဲကိုရောက်တဲ့မိုးပြဲဆဲမှာတဆင်ဘီလူးချောင်းနဲ့ဝင်တာဆိုတော့ရေကတော့ထတ်တိုးဦးမယ်ပြဟုလွိုင်ကော်ဒေတာခန့်ကဆက်ပြောသည်ကရင်နီပြည်နယ်အတွင်းလွိုင်ကော်မြို့နယ်၌သာမကဒီမော့ဆိုဖရူဆိုရှာတော်စသည့်မြို့နယ်များတွင်လည်းရေကြီးရေရှမ်းမှုများကြုံတွေ့နေရကြောင်းသိရသည်